ဓမ္မမိတ်ဆွေပရိသတ်များအားလုံးမင်္ဂလာပါရှင်။ဒီကနေ့မှာတင်ဆက်ပေးမယ့်အကြောင်းအရာလေးကတော့ယေရှုတော်ရှင်ချမ်းမြေ့စေရတော်ကြီးဟောကြားထားသောတရားတော်တွေကနေကောက်နှုတ်ထားတဲ့ဇင်းကြံလျှောက်တရားအထုံနေအကြောင်းနဲ့ပတ်သက်လို့ကျမပုံမြက်ကပြောပြတင်ဆက်ပေးသွားမှာဖြစ်ပါလေရှင်။ဇင်းကြံလျှောက်တရားအထုံနေဇင်းကြံလျှောက်တဲ့အခါမှာကိုယ်ကိုဖြောင်းဖြောင်းမတ်မတ်ထားပြီးရက်ပါလက်ပိုက်ထားပါဓမ္မမဟုတ်ရင်လေလက်ကိုအနောက်ဘက်ပစ်ထားပြီးလက်ချင်းရှက်ထားပါလက်တစ်ဖက်ကိုတွဲလောင်းချမထားပါနဲ့ခေါင်းကိုတိတ်ငုံမထားပါနဲ့ခြေထောက်ရှိ၄000ခန့်ဝေးတဲ့နေရာကိုမျက်လွှာချထားပြီးတာမန်ချိနိုင်ရုံခေါင်းကိုစင်းငယ်များညွှန်ကိုင်းထားပါတိမ်ငုံထားရင်မကြခင်မှာဇက်ကြောတက်ခေါင်းမူလာတက်ပါတယ်မျက်စိကိုထိမ့်မှဇင်းကြံရှောင်းနေတဲ့တစ်ချိန်လုံးအဝေးနဲ့ဘေးကိုမကြည့်မိအောင်မျက်စိကိုထိမ့်မှတခြားမကြည့်ဘူးလို့လဲဆုံးဖြတ်ထားပါကြည့်ကျင်စိတ်ဖြစ်ပေါ်လာရင်လဲကြည့်ကျင်စိတ်ကိုရှုမှတ်ပါရှုမှတ်လိုက်ရင်ကြည့်ကျင်စိတ်ပျောက်သွားပြီးတခြားကိုမကြည့်ဖြစ်တော့ပါဘူးစိတ်ရဲ့အလိုကိုလိုက်ပြီးကြည်ကျင်စိတ်ဖြစ်ပေါ်လာတိုင်းမျက်စိကရှောက်ကြည့်နေရင်တော့မျက်စိသွားရာစိတ်လိုက်ပါနေပြီးတမာရီတွေပြက်ပြက်နေတာနဲ့ဇင်းကြံရှောက်ရာမှာဘာတရားမှတွေ့မှတီမှမဟုတ်ပါဘူးဇင်းကြံရှောက်ရာမှာမျက်စိကိုထိနိုင်ဖို့မျက်စိလုံးဖို့အရေးကြီးဆုံးပါပဲဇင်းကြံဆရှုဖို့စင်ကြံဆရှုတဲ့အခါမှာစိတ်ကိုခြေထောက်ရွေလျားမှုစီရှေးရှုတည်ထားပါခြေထောက်လှမ်းလိုက်တဲ့အခါမှာသွားတယ်သွားတယ်လို့ဖြစ်စေလှမ်းတယ်လှမ်းတယ်လို့ဖြစ်စေဘယ်လှမ်းတယ်ညာလှမ်းတယ်လို့ဖြစ်စေစိတ်အဆိုးကလေးဆိုပြီးရှုမှတ်ပါစိတ်အဆိုးကလူရင်းမဟုတ်တော့လဲအထုတ်ခြင်းရဲ့အစမှာအခုအညီအထောက်အပံ့ကောင်းဖြစ်စေပါတယ်စင်ကြံလျှောက်ရင်စိတ်ကတခြားကိုပြန့်လွင့်သွားရင်လဲပြန့်စိတ်လွင့်စိတ်ကိုရှုပြီးမှခြေလမ်းကိုပြန်ရှုပါရံဖန်ရံခါမှာလွင့်စိတ်တွေးစိတ်တာရှည်နေရင်ရက်ပြီးမှစိတ်ကိုရှုမှတ်ပါလွင့်စိတ်တွေးစိတ်ပျောက်သွားမှစင်ကြံပြန်လျှောက်ပြီးရှုမှတ်မြဲရှုမှတ်ပါစင်ကြံလျှောက်အာထုတ်တဲ့အခါမှာစင်ကြံကိုဖြည်းဖြည်းနဲ့ခြေလမ်းစိတ်စိတ်လျှောက်ပါခြေလမ်းကိုတိတ်မကျဲပါစေနဲ့ခြေဘဝါတပြန်စာသို့မဟုတ်တပြန်စာတတကလေးလမ်းမှာဒါမှရှုလို့မှတ်လို့ကောင်းမှာပါခြေဘဝါချင်းရှေ့နောက်ဆင်ပြီးမလမ်းပါနဲ့ရိုင်တက်လဲတက်ပါတယ်ခြေဘဝါချတဲ့အခါခြေဘဝါကိုတပြင်းလုံးတညီတဲကြအောင်ချပါဖနောင့်ကိုဖြစ်စေခြေပြားကိုဖြစ်စေစပြီးမချပါနဲ့ရှုမှတ်ချက်တိုးပါရှေ့နားမှာပြောခဲ့တဲ့အတိုင်းသွားတယ်လို့ဖြစ်စေလှမ်းတယ်လို့ဖြစ်စေဘယ်လှမ်းတယ်ညာလှမ်းတယ်လို့ဖြစ်စေရှုမှတ်လို့နှစ်ရက်လောက်ရှိလာရင်ရှုစိတ်နဲ့အရှုခံအာယုံတက်လာပြီးရှုလို့ကောင်းလာပါလိမ့်မယ်ဒီအခါမှာချွရတယ်ချတယ်လို့ခြေတလန်းကိုနှစ်ပိုင်းတိအောင်တိုးပြီးရှူပါအဲ့ဒီရှူမှတ်ချက်နိုင်နင်းလာတဲ့အခါမှာချွရတယ်လှမ်းနေချတယ်လို့ခြေတလန်းကို၃ပိုင်းတိအောင်တိုးရှူပါအဲ့ဒီနေ့အတိုင်းရှူမှတ်ချက်တိုးတိုးသွားရင်စဉ္ကြံရှောက်နေစဉ်မှာဝိပဿနာတတိသမာဓိဉာဏ်တွေအကားလာတဲ့အတွက်ပို့ပို့ပြီးရှင်းရှင်းလင်းလင်းနဲ့ပြီးပြီးပြင်းပြင်းတွေးသိလာပါလိမ့်မယ်။ဇင်းကြံလျှောက်တဲ့အခါဟိုနားလျှောက်လိုက်ဒီနားလျှောက်လိုက်နဲ့မလျှောက်ပါနဲ့။ဇင်းကြံလမ်းကြောင်းတစ်ကြောင်းထဲမှာခောက်တောင်းခောက်ပြန်လျှောက်ပေးပါ။ဇင်းကြံအဆုံးရောက်ရင်မလှည့်သေးဘဲနဲ့စုံရက်လိုက်ပါ။ပြီးမှစိတ်အာယုံစိုက်ပြီးရက်တယ်ရက်တယ်လို့မနစ်ဝက်လောက်ဖြစ်စေ10မိနစ်လောက်ဖြစ်စေရက်ဣရိယာပုတ်ကိုရှုမှတ်ပါပြီးမှပြန်လှည့်ခြင်းနဲ့စိတ်ကိုတိတိကျကျသိအောင်အကြိမ်ကြိမ်ရှုပါ
ပြီးမှတဖြည်းဖြည်းနောက်ပြန်လှည့်တာကိုရှုပါနောက်ပြန်မျက်နှာမူမိရင်ရက်လိုက်ပြီးရက်တာကိုရှုပါပြီးမှချွတ်တယ်လှမ်းတယ်ချတယ်စသဖြင့်ရှုမှတ်မြဲရှုမှတ်သွားပါစင်းချံကိုဂယုဆိုင်ပါစင်းချံတစ်ချိန်လျှောက်ရင်တရားမရင်သေးမီမှာအ ਨੇ ဆုံးတနာရီလျှောက်ပါမလျော့ပါစေနဲ့ပူရင်သာပူပါစေစင်းချံမှာအရှုခံအာယုံထင်ရှားလို့တမာရီပူပြီးရလွယ်ပါတယ်ညံလဲပူပြီးဖြစ်လွယ်ပါတယ်ခြေတော်ရဲ့ကြွ၍သဘောလှမ်း၍သဘောချ၍သဘောဟာအလွန်ထင်ရှားပါတယ်မြတ်စွာဘုရားကဇင်းချံရဲ့အကျိုး၅ပါးကိုဟောတော်မူတော့ဇင်းချံတမာရီဟာကြာရှည်တည်တတ်နေလို့မိန့်တော်မူပါတယ်မြတ်စွာဘုရားပြိဋ္ဌိဗံဆံဖို့နာယီပိုင်းအလိုမှာမြတ်စွာဘုရားထံတရားလာမိတဲ့အရှင်သူပ္ပတ္တဟာကုသနာယုံအခြင်းဥင်းထဲမှာဇင်းချံလျှောက်ရင်ရှုမှတ်တာနဲ့ပဲအရဟတမတ်အရဟတဖို့ရပြီးယဟန္တာဖြစ်သွားပါတယ်စင်ကြံတရားအရန်အရေးကြီးပါလေစင်ကြံရှုမှတ်မှုရည်ရွယ်ချက်ဒါကြောင့်စင်ကြံလျှောက်ရှုမှတ်တာဟာအညာပြေယုံဣရိယာပုတ်အပြောင်းလဲဖြစ်ယုံတမာတိအားကောင်းယုံများရည်ရွယ်တာမဟုတ်ပါဘူးစင်ကြံလျှောက်ခိုက်မှာဖြစ်စေယုံနံတို့ရဲ့အနေစာဒုက္ခအနတ္တတဘာဝတို့ကိုသိဖို့ရည်ရွယ်ချက်ကပဒါနာပါပြီးတော့ဇင်းကြံလျှောက်ခိုက်မှာရရှိတဲ့ဝိပဿနာတတိတမာရဉာဏ်တို့ကိုထိုင်သည့်အထိပါသွားအောင်အဆက်မပြတ်ရှုမှတ်ပြီးတည်သွားရင်ထိုင်ရှုမှတ်ရမှာအများကြီးအထောက်အကူဖြစ်စေပါတယ်။ဒါကြောင့်ဇင်းကြံကိုအရင်လျှောက်ပြီးမှထိုင်ရှုမှတ်တာကပိုကောင်းပါတယ်။ဇင်းကြံတစ်လှည့်အထိုင်တစ်လှည့်ရှုမှတ်ဖို့ပါပဲ။သို့တော်လည်းဇင်းကြံတဲ့အထိုင်အခြေညီမျှဖို့မလိုပါဘူးတရားအခြေအနေအရအတိုးအလျှော့ရှိရပါမယ်ကျေးဇူးတော်ရှင်ချမ်းမြေ့ဆရာတော်ဘုရားကြီးဟောကြားထားတဲ့ဇင်းကြံလျှောက်တရားအထုတ်တင်အကြောင်းကိုမျှဝင်တင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်ရှင်ခုလိုတရားအထုတ်ခြင်းနဲ့ပတ်သက်တာလေးတွေအခြားစိတ်ဝင်စားဖွယ်ဘ ഹു တုတ္တရဆရာအကြောင်းအရာလေးတွေကိုတင်ဆက်ပေးသွားမှာဖြစ်လို့ကျမတို့ရဲ့ channel လေးကို subscribe လုပ်ပေးခဲ့ပါအောင်နော်ဗီဒီယိုအသစ်တစ်နိုင်မှာလဲအလွယ်တကူသိရအောင်လို့ဘိနာကခေါင်းလောင်းလေးကိုလည်းနှိပ်ထားပေးဖို့တောင်းဆိုလိုက်ပါတယ်ရှင်အားလုံးပဲဘာသာရေးဘ ഹു တုတ္တများတို့ဘွား၍စိတ်ဤချမ်းသာခြင်းကိုဤကျမ်းမာခြင်းတို့နဲ့ပြည့်စုံနိုင်ကြပါစေလို့ကျမတို့ channel ကစုမုံကောင်းတောင်းပေးလိုက်ပါတယ်ရှင်